မိဘမဲနဲ့ဖုန်းတော်ရည်တင်ပညာရေးကျောင်းတွေကကလေးတွေကိုလှူဒန်းဖို့အတွက်2015ဘောလုံးပွဲရာသီပွဲဥထွေကျူ MFF Charity ဖလားလီပွဲဇန်နဝါရီ3ရက်နေ့ကအောင်ဆန်းခွင့်မှာကျင်းပခဲ့ပြီး ARE United ကရန်နာဘုံကိုတကူးကူးမရှိနဲ့အနိုင်ယူသွားခဲ့ပါတယ်။ပြီးခဲ့တဲ့နှစ်2014ပွဲဥထွေကျူ MFF ဖလားလီပွဲမှာ ARE နဲ့ရန်နာဘုံတို့ဖလားလီပွဲလုပ်ခဲ့ပြီးတကူးကူးမရှိနဲ့ ARE United အသင်းကအနိုင်ရခဲ့တာကြောင့်ဒီနှစ်ရှုံးကြွေးဆက်ဖို့ကြိုးဝါခဲ့ပေမဲ့နောက်တစ်ကြိမ်ဖလားနဲ့လွဲချော်ခဲ့ပါတယ်။ရှုံးထွက်ချန်ပီယံ ARE United နဲ့အမှတ်ပေးချန်ပီယံရန်နာဘုံအသင်းတို့ရှင်ပြိုင်ကြရမှာဘယ်အသင်းကချန်ပီယံဆုကိုထိန်းသိမ်းနိုင်မလဲ။ဘလို့ပြောင်းလဲတွေဖြစ်နိုင်မလဲဆိုတာပွဲကြည့်သူတွေသိဖို့ဘောလုံးဖွဲ့ချုပ်ကကျင်းပတာဖြစ်ပြီးရမုံငွေပွဲဖြစ်တာကြောင့်အားလုံးကုသိုလ်ရပါတယ်လို့ဦးအေးစိုးထွန်းကပြောပါတယ်။ဒီကနေ့2014ဘောလုံးရာသီတုန်းကရန်နာဘုံ FC ကသူကအမှတ်ပေးချန်ပီယံဖြစ်တယ်။ ARE ကတော့ရှုံးတဲ့ချန်ပီယံဖြစ်တဲ့ဒီမှာနှစ်သိန်းထိတိုက်တွေ့ကြတယ်။ဟိုကစားသွားတဲ့အနေထားရောဘာရောဒါပရိသတ်တွေအနေနဲ့လည်းဒါပြီးတော့စိတ်ဝင်စားလာအောင်ကြီးရှုကြတွေ့တော့ဗောနော်ဒါရာသီအဖွင့်ပွဲစဉ်ဖြစ်တဲ့အတွက်ဒီရာသီမှာဒီအသင်းတွေဒီချန်ပီယံအသင်းတွေကဘယ်လိုမျိုးချန်ပီယံဆုကိုထိန်းသိမ်းနိုင်မှာလား။ဒါမှမဟုတ်လို့ရှုရှင်လည်းဒီအပြောင်းလဲတစ်ခုဖြစ်နိုင်မှာလားဆိုတော့လည်းသူတို့အနေနဲ့သိရတယ်။နော်ကျွန်တော်တို့ကဒီမိဘမဲ့စာသင်ကျောင်းနေနော်နောက်ပြီးတော့ဖုန်းတော်ကြီးကဖွင့်ထားတဲ့ဒီဖုန်းတော်ကြီးသင်ပညာကျောင်းပင်နာသင်ကျောင်းတွေမှာကျွန်တော်ပြန်ပြီးတော့လှူဒန်းတယ်။ဟိုစီစဉ်တဲ့လူတွေအနေနဲ့လည်းကုသိုလ်လည်းရတယ်လို့ဒါအားလုံးဟိုဂျင်းနဲ့ဝမ်းမြောက်မှုလည်းဖြစ်ရတဲ့ပွဲပါ။ကွင်းဝင်ကြီးရောင်ငွေ25သိန်းနဲ့ရန်ကုန် United အသင်းက15သိန်း၊နေပြည်တော်အသင်းက15သိန်း၊ ARE United အသင်းပိုင်ရှင်ကသိန်း20၊ဘောလုံးဖွဲ့ချုပ်နဲ့မြန်မာ National League အသင်းက10သိန်း၊ရန်နာဘုံအသင်းက15သိန်းစုစုပေါင်း7သိန်း100ကိုလှူဒန်းခဲ့ပါတယ်။ARE အသင်းရဲ့တိုက်စစ်စဉ်ထိုးဖောက်လာတဲ့ဘောလုံးဟာဂိုးဧရိယာအတွင်းအချိန်ဟုန်နဲ့ဝင်လာလို့ဇန်နာဘုံဂိုးသမားလူတကိုယ်လုံးလှိမ့်ပြီးတားဆီးလိုက်တဲ့မှားရွင့်နဲ့ဆုံးဖြတ်ချက်ကြောင့်ပနတီနဲ့ပထမပိုင်းမှာပဲအနိုင်ကိုပေးခဲ့ရပါတယ်။ဒုတိယပိုင်းပွဲစဉ်မှာတိုက်စစ်ကစားနှုန်းမြင့်လာပေမဲ့တစ်ဖက်ဂိုးသမားရဲ့ကာကွယ်နိုင်မှုကြောင့်ခြေပါကိုမရခဲ့ပဲကစားကွက်မိမိကစားနိုင်တာလူသစ်တွေနဲ့ဖြစ်ပေမဲ့စူးစူးရွာရွာဖြစ်မလာခဲ့လို့နောက်မှဆိုဒီချက်ပူကောင်းမယ်လို့ ARE အသင်းကောင်ဆောင်မင်းမင်းထွန်းကပြောပါတယ်။ဟိုလေကနိုင်ငံသားကစားသမားတရားကျွန်တော်အနေနဲ့လိုအပ်နေသေးတဲ့အတွက်ဟိုအသေးအနေနဲ့ဟိုလောလောနေပြီးတော့လောဆယ်နေကျွန်တော်မပြောနိုင်ဘူး။လက်လေးချက်တာဟိုလေကနိုင်ငံကစားသမားဆိုလည်းဟိုတယောက်ပြီးတယောက်စမ်းနေတဲ့အခြေသက်ဒီလူဖွဲ့စည်းထားမှန်းတိုင်းပြောရင်အချိန်သိပ်မကြခင်ဆင်းပါဒီလိုဟိုကစားဟိုကျွန်တော်တို့ကစားဖို့ပေါ့နော်အရင်အဆိုးရတဲ့ပုံစံဘက်နဲ့ဟိုအလုံးဘယ်လိုလဲစီလုံးညင်းမှုတွေကစားသွားမြင်ရတဲ့ကျွန်တော်လည်းအရန်ပြောပါတယ်ကျွန်တော်တို့အခုဒီနေ့ကစားသွားတော့ရိုင်းဆိုးသွားတဲ့ပုံစံတော့ဟောပါတော့လူသစ်တွေကြီးပဲကစားရချင်ပါဒီလိုမျိုးကစားနိုင်တာဒီတဲ့ပိုကောင်းလာမယ်လို့ကျွန်တော်လည်းထင်ပါတယ်ဟုတ်